ကျမလာမှုကြပါစခင်ဗျာဧပြီလ28ရက်မွန်းလွဲ3နာရီအထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်ဝင်းပါပုံညာတောင်မှာရေချိုးဆင်းတဲ့စစ်ကောင်စီတပ်ဖွဲ့တိုက်ခိုက်ခံရပြီး6ဦးသေက2ဦးဒဏ်ရာရတယ်လို့သိရပါတယ်ဒေါ်စန်းစုကြည်ကိုပြစ်ဒဏ်သစ်ချမှတ်ခြင်းဟာရွေးကောက်ခံခေါင်းဆောင်တွေရဲ့တရားဝင်မှုကိုပြပြားစေဖို့ကြိုးပမ်းတဲ့လှုပ်ဆောင်ချက်လို့ဥရောပနဲ့နိုင်ငံခြားရေးဝန်ကြီးဌာနတွေကထုတ်ပြန်လိုက်ပါတယ်ပေါ်တာဖြစ်ဖမ်းဆီးခေါ်ဆောင်ခြင်းခံရတဲ့ဝင်းရော်ဒေတာခန်ကြီးပြန်လည်လွတ်မြောက်လာပါပြီခင်ဗျာကဝါမြို့နယ်ရဲမှုတော်လက်ဖက်ရည်ဆိုင်မှာပြစ်ဒဏ်ခံရပါတယ်ဒီသတင်းတွေနဲ့ဒီကနေ့မွန်လယ်ပိုင်း3နာရီအထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးမှာပါခင်ဗျာပထမဆုံးသတင်းပုတ်အနေနဲ့မကွေးတိုင်းရော့ဒေတာပုံညာတောင်မှာစခန်းချထားတဲ့စစ်ကောင်စီတပ်သားတွေရှုကင်းတာရေရှင်မှာရေစင်းချိုးနေတဲ့အချိန်တိုက်ခိုက်ခံရပြီး6ဦးသေဆုံးက2ဦးထွက်ပြေးသွားကြောင်းသိရပါတယ်ခင်ဗျာမနေ့ကဧပြီလ28ရက်ညနေ9နာရီဝန်းကျင်အချိန်လောက်မှာရေချိုးနေတဲ့စစ်ကောင်စီတပ်သားတွေကို YDF တော်လန်ရေးရဲဘော်တွေကပြစ်ခတ်ခဲ့တာဖြစ်ကြောင်းရော့ဒက်ဖန်ဖို့ကဒီကနေ့မနက်ပိုင်းမှာထုတ်ပြန်ထားပါတယ်ပုံတောင်ပုံညာဆိုတဲ့တောင်တွေထဲကပုံညာတောင်မှာစစ်ကောင်စီတပ်အင်အား30လောက်စခန်းချထားတာအဲ့ဒီအထက်က6ယောက်ကရေရှင်အုပ်ကန်လေးမှာရေလာချိုးတဲ့အချိန်ကျွန်တော်တို့ချောင်းမြောင်းပြစ်ခတ်လိုက်တာ6ဦးသေသွားတယ်ဗျ2ဦးကဒဏ်ရာနဲ့ထွက်ပြေးသွားတယ်လို့စစ်ကောင်စီတပ်သားတွေကိုတိုက်ခိုက်ခဲ့ပုံကို YDF ပြန်ကြားရေးတာဝန်ခံကမစ္စည်းမကိုပြောပါရယ်ခင်ဗျာစစ်ကောင်စီတပ်ဘက်က2ဦးထွက်ပြေးပြီးမကြခင်မှာပဲစစ်ကူတွေရောက်လာတဲ့အတွက်လက်နက်တွေသိမ်းယူနိုင်ခြင်းမရှိကြောင်းနဲ့တေဆုံတဲ့6ဦးမှာအရာရှိ2ဦးပါဝင်နိုင်ကြောင်း YDF ပြန်ကြားရေးတာဝန်ခံကရှင်းပြပါရယ်တည်တဲ့သူတွေထဲမှာအရာရှိပါတယ်လို့ထင်နေဗျဘယ်သူဘယ်ဝါတော့မသိရဘူးမနေ့တော့ကရဟတ်ရင်တစင်းလာသွားတဲ့အလောင်းလာတဲ့တာထင်တယ်လို့သူကသုံးသပ်ပြောဆိုပါတယ်ရော့ဒေတာမှာတော့မြန်မာနှစ်သစ်ကူတကြံကာလကနေစတင်ကတိုက်ပွဲတွေခက်ဆိတ်ဆိတ်ဖြစ်ပေါ်လာပြီးကံကောင်းမြို့တွင်နဲ့ပုံတောင်ပုံညာဘက်မှာစစ်ကောင်စီတက်အထိနာလျက်ရှိပါတယ်ခင်ဗျာ။ဧပြီလ23ရက်နေ့ကစတင်တဲ့တိုက်ပွဲထုတ်ပြန်ချက်တွေအရဗိုလ်ကြီးနေလျောင်းနဲ့မြို့နယ်ရဲမှုအပါအဝင်စစ်ကောင်စီတပ်ဘက်က18ဦးသေဆုံးကတပ်သား2ဦးကိုလက်နက်တွေနဲ့အတူအရှင်ဖမ်းမိခဲ့ပါတယ်။အဲလိုတိုက်ပွဲပြင်းထန်ရာကံကောင်းဒေသကိုစစ်ကောင်စီတက်ကအင်တာနက်တွေဖြတ်တောက်ထားပါတယ်ခင်ဗျာ။နောက်ထပ်သတင်းပုတ်အနေနဲ့နိုင်ငံတော်ရဲ့အတိုင်းအခံပုဂ္ဂိုလ်ဒေါ်စန်းစုကြည်ကိုပြစ်ဒဏ်သစ်ချမှတ်ခြင်းဟာရွေးကောက်ခံခေါင်းဆောင်တွေရဲ့တရားဝင်မှုကိုပြပြားစေဖို့ကျိုးပန်းနဲ့လှုပ်ဆောင်ရက်လို့ဥရောပနဲ့နိုင်ငံခြားရေးဝန်ကြီးဌာနတွေကထုတ်ပြန်လိုက်ပါတယ်။ဧပြီလ28ရက်ကအာဂရီပုံမှန်နဲ့နိုင်ငံတော်ရဲ့အတိုင်းအခံပုဂ္ဂိုလ်ကိုစစ်ကောင်စီကထောင်ဒဏ်5နှစ်ထပ်မံချမှတ်ခဲ့ရမှာဒီဆုံးဖြတ်ချက်ပေါ်ထုတ်ပြန်ခဲ့တာလည်းဖြစ်ပါတယ်။အခုဆုံးဖြတ်ချက်ကတော့မြန်မာစစ်အစိုးရကဒီမိုကရေစီနည်းပြရွေးကောက်တင်မြှောက်ခံထားရတဲ့ခေါင်းဆောင်တွေရဲ့တရားဝင်မှုကိုပြပြားစေဖို့ကြိုးပမ်းမှုအသစ်တစ်ခုဖြစ်ပြီးမြန်မာပြည်သူလူထုရဲ့စာနာနဲ့လုံးဝကွဲလွဲနေတယ်လို့ထုတ်ပြန်ချက်ကဆိုထားပါတယ်။ခုပြည်စင်ကတော့2021ခုနှစ်ဖေဖော်ဝါရီလ1ရက်အာဏာသိမ်းပြီးတဲ့နောက်စစ်တပ်ကပြသခဲ့တဲ့တရားဥပဒေစိုးမိုးရေးဆိုင်ရာအခြေခံမူတွေကိုမထိမှတ်မြင်ပြုခြင်းရဲ့နောက်ထပ်လက္ခဏာတစ်ရပ်ဖြစ်တယ်လို့ဥရောပနဲ့နိုင်ငံခြားရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါပြင်ဒေါ်စန်းစုကြည်ကိုမတရားတရားစွဲဆိုမှုတွေပြုလုပ်ပြီးတဲ့နောက်ချမှတ်လိုက်တဲ့ပြည်ထောင်တွေကိုအပြင်းထန်ဆုံးရှုတ်ချကြောင်းပြည်သစ်နိုင်ငံတန်ယုံကထုတ်ပြန်ပြောဆိုထားပါတယ်။ဥရောပသမဂ္ဂမှာရှိတဲ့လုပ်ဖို့ကိုင်ပတ်တွေကအဆက်မပြတ်အလေးပေးဖော်ပြနေသလိုအကြက်တဲကိုပြည်လဲအောင်ဖြည့်ရှင်းနိုင်မှုတက်ဆိုင်သူအားလုံးပါဝင်တဲ့ဥစွာပထမပါဝင်တဲ့ဒီမိုကရေစီအတိုက်ခံအင်အားစုတွေနဲ့နိုင်ငံရေးစွန့်နှိမ့်မှုပြုလုပ်ခြင်းနဲ့သာဖြတ်တန်းနိုင်လိမ့်မယ်လို့ပြန်လည်ထောက်ပြလိုကြောင်းနိုင်တဲ့စီနင်းဖန်းစီခံထားရတဲ့အကျဉ်းသားတွေအားလုံးကိုထွင်ချက်မရှိအ мян ဆုံးပြန်လွှတ်ပေးဖို့တောင်းဆိုကြောင်းပြင်သစ်တန်ယုံကဆိုထားပါတယ်။ဒါပြင်မြန်မာလုံခြုံရေးတပ်ဖွဲ့တွေရဲ့အကြမ်းဖက်မှုတွေကိုအဆုံးသတ်ဖို့ထပ်မံတောင်းဆိုကြောင်းလည်းပြင်သစ်တန်ယုံကပြောဆိုထားပါတယ်ခင်ဗျာ။နောက်ထပ်သတင်းပုတ်အနေနဲ့ကရင်ပြည်နယ်ကြာရင်စိတ်ကြီးမြို့နယ်ဝင်းရော်ဒေသမှာပြီးခဲ့တဲ့ဧပြီလ25ရက်နေ့ကကျေးရွာတွေမှာထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်ကပေါ်တာအထံသမားအဖြစ်ဖမ်းဆီးခြင်းခံရတဲ့ဒေသခံအရပ်သား40အခုအားလုံးပြန်လွတ်မြောက်လာပြီလို့ရွာကန်ဒေသကနေသိရပါတယ်တောင်ချိုတောင်တန်းရဲ့တောင်ချေမှာဥယင်ချံလုပ်ငန်းလုပ်ကိုက်နေတဲ့ခလဲနောင်တိမြို့ဟောင်းခလဲရွာလေးနဲ့အခြားကျေးရွာကဒေသခံတွေကိုစစ်တပ်ကပေါ်တာအဖြစ်ဖမ်းဆီးခေါ်ဆောင်သွားကလမ်းပြအဖြစ်နဲ့အထုပ်လက်နက်ကြီးတွေအတမထမ်းစေခိုင်းပြီးသူတို့ခြေကုပ်နေရာယူထားတဲ့ဒဂွန်တိုင်းရဲစခန်းကိုခေါ်ဆောင်သွားပြီးတဲ့နောက်ဧပြီလ25ရက်နေ့ည10နာရီအချိန်မှာဖမ်းထားသူတွေကိုပြန်လွှတ်ပေးခဲ့တာလို့သိရပါပါတယ်ခင်ဗျာ။ရွာထဲကိုစစ်နေရင်လက်မမှာဖမ်းခံရတယ်။စံအိတ်တွေကြီးစံနေလက်နက်တွေပေးထမ်းတယ်။သူတို့ကသုံးဖွဲ့ခွဲထားတဲ့ရှစ်လက်နောက်ကြားမှာကျွန်တော်တို့ကိုညှက်ပြီးတော့နေတယ်။အခြားရွာကလူတွေရောအယောက်40လောက်ရှိမယ်။ဒဂွန်တိုင်းရဲစခန်းအထိပို့ပေးပြီးမှညအချိန်မှာပြန်လွှတ်ပေးတယ်လို့ဖန်ခံရတဲ့ဝင်းရော်ဒေတာခန်တို့က KNC ကိုပြောပြချက်အရသိရပါတယ်။ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA နဲ့တကွန်နိုင်ရွာရဲစခန်းမှာခြေကုပ်နေရယူထားတဲ့စစ်ကောင်စီတပ်ဖွဲ့တို့ဟာဧပြီလ23ရက်နေ့မှာနှစ်ဖက်ပစ်ခတ်မှုဖြစ်ပွားပြီး
စစ်တပ်ကကြေးရွာတွေအတွင်းကိုလက်နက်ကြီးပစ်ခတ်တာကြောင့်တကောနိုင်ရွာကမြို့သမီးတဦးနဲ့မြို့သားတဦးကြီးထိမှန်တေဆုံးသွားခဲ့ပြီးအခြားဒေသခံတဦးလည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ရွာသားတွေထံကနေသိရပါတယ်ခင်ဗျာ။အဲ့ဒီတိုက်ပွဲတွေဖြစ်ပွားမှုကြောင့်ဝင်းရော်ဒေသမှာရှိတဲ့ကြေးရွာပေါင်း10ရွာကျော်ကဌာနေလူထု3000နီးပါးဘေးလွတ်ရာကိုစစ်ဘေးရှောင်နေရပြီးဧပြီ23ရက်ကနေ28ရက်နေ့ညအထိနေ့စဉ်ပစ်ခတ်မှုရှိနေသေးတဲ့အတွက်စစ်ရှောင်ဒေသခံတွေထပ်တိုးလာလျက်ရှိတယ်လို့ကူညီကယ်ဆယ်ရေးလှုပ်ဆောင်သူတွေထံကနေသိရပါတယ်ခင်ဗျာ။ဒီကနေ့မွန်လပိုင်းရဲ့နောက်ဆုံးသတင်းဒီပုတ်အနေနဲ့ပဲခူးတိုင်းကဝါမြို့နယ်ကရဲမှုကိုလက်ဖက်ရည်ဆိုင်ထိုင်နေတုန်းမှာပဲခူးခရိုင် PDF ကတနက်နေ့ပစ်ခတ်ရှင်းလင်းခံခဲ့ရပြီးနေရာမှာပဲပွင့်ချင်းပြီးသေဆုံးသွားတယ်လို့ပဲခူးတိုင်း PDF တာဝန်ရှိသူတဦးစီကနေသိရပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်ကဝါမြို့နယ်လုံခြုံရေးနဲ့သတင်းစုံစမ်းရေးအဖွဲ့ဥက္ကဋ္ဌရဲမှုဝင်းနိုင်ကိုဒီကနေ့မနက်9နာရီကျော်လောက်ကပဲခူးခရိုင်တရင်1တက်ခွဲ2က3ရက်ခွဲကမင်းကြိုက်လက်ဖက်ရည်ဆိုင်မှာပြစ်ခတ်လိုက်တာဖြစ်တယ်လို့ပဲခူးတိုင်းစစ်ဒေသခွဲတာဝန်ရှိသူတူကပြောပြသွားတယ်။သူကနာမည်ဆိုးထွက်နေသူပါ၊တက်ကပြောင်းလာတဲ့သူပါ၊ခေါင်းကို၅ချက်ပြစ်တာပါ၊နေရာတင်သေပါတယ်လို့ပဲခူးတိုင်းပြည်ထောင်တာဝန်ရှိသူကပြောပါတယ်ခင်ဗျာ။ကဝါပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပြစ်ခတ်မှုကြောင့်သေဆုံးသွားတဲ့ကဝါမြို့နယ်ရဲမှုရဲ့အလောင်းကိုပဲခူးမြို့ကိုတယ်ဆောင်သွားတယ်လို့လည်းသိရပါတယ်ခင်ဗျာ။ဧပြီလ28ရက်မွန်လွယ်3နာရီအထိနောက်ဆုံးရရှိခဲ့တဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။စောင့်မျှော်ကြည့်ရှုအားပေးသူအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။